ကျွန်တော်တို့ရဲ့ဒီနေ့ဒီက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 နေ့
ပြန်လဲအကြောင်းပြန်ခြင်းမရှိရကြောင်းမိုးလွဲဆက်နှစ်နိုင်ခွဲခန့်မှာဒေါ်ဆန်းစုကြည်ရဲ့အင်ရှိကနေပြန်လဲထွက်ခွာသွားကြပါတယ်ဟတလီရတဲ့လူတွေတည်သူတွေပါဒါကျွန်တော်ကသူတို့လည်းသူကနိုင်ငံတကာဆန်ကြီးဆန်ညုံးနဲ့အညီဟိုရောကြီးပေးပြီးရွှေ့ပြောင်းပေးတယ်ဆိုတာဟုတ်လားမဟုတ်လားအဲ့သူတို့ကိုယ်တိုင်မေးလို့ရကျွန်တော်ကဒီလိုပေးပါပါကျွန်တော်ကတော့မရွှေ့ပြောင်းပေးရသေးဘူးဒါပေမ
ဒီကတဲ့22ရက်နေ့ကဒုရုဟိုနေဘာလဲအလုံးအဆုံနေပွဲမှာဟိုကြောက်ပါတယ်။ဒါပြင်ဧပြီလ9ရက်နေ့မှာပဲမိချောင်းကန်ရက်ွက်မြင်းနေရပြန်လည်ရရှိဖို့ဆန္ဒထုတ်ဖော်နေကြသူတွေဟာ ဒေါ်ဆန်းစုကြည်ရဲ့နေအိမ်ရှိကိုတွားရောက်ပြီးရင်းဆိုင်နေကြရတဲ့အခက်အခဲတွေကိုကူညီဖြေရှင်းပေးဖို့တောင်းဆိုခဲ့ကြပါတယ်။ဒီလိုမျိုးဒေါ်ဆန်းစုကြည်ရဲ့နေအိမ်ကိုတွားရောက်အကွင့်ကြီးတောင်းခံကြသူတွေမှာလူအင်အား155ရှိပြီးညနေ9:00ခွဲခန့်ကဒေါ်ဆန်းစုကြည်ရဲ့နေအိမ်ရှိကိုရောက်ရှိခဲ့ကြတာဖြစ်ပါတယ်။ဒီလိုရောက်ရှိပြီးညနေ6:40ခန်းမိနစ်အချိန်အထိဒေါ်ဆန်းစုကြည်နဲ့တ
patient bebo, twit or dorsal layer shijabare, twin song green dress sounds I never may. Tong sensuti ha, damn my yet in it down, matuizim chippy, dim yalure down yago, and at the yonto ma lie out satin bo. Tong sensuti, damn my sea and wind out that dim you up your worry. I'm at the bob out there. Me all look, you allow the chin to the bob out there. To allow neck with Jensare. Who would be allow you a jet? And I think with Tonsu jet, Turka, me a look be me. Could not be other Odiacos and Labi dollar. Let Javi can lobby door, Bama Yamna Lagavelli. Who would be Chama Evo? Upon Chama Macondo, Miss Sutra, Chama Yar, each day, now my eyes are shown, madam. Who bears the line, need any Lumida Lani notion, Miss Ubeka. တွေ့ခွင့်မရခဲ့တာကြောင့်ညရှင်းနိုင်ဝင်းကျင်မှာတော့မိကြောင်းကတပိတ်စခန်းကကိုယ်စားလှယ်ရီဟာထွားဆန်းစုကြည်ရဲ့အင်ရှိကနေထွက်ခွာခဲ့ပါတယ်။အဲ့ဒီနောက်မှာတော့တပိတ်စခန်းဖွင့်လှစ်ထားတဲ့မြို့တော်ခန့်မှအနီးကိုပြန်မှာဖြစ်ပြီးတပိတ်စခန်းကိုဆက်လက်ဖွင့်ထားမှာဖြစ်တယ်လို့သိရပါတယ်။အခုလိုထွားဆန်းစုကြည်နဲ့ကိုလာရောက်တွေ့ဆုံပြီးအခုအညီတောင်းခံမှုကိုဧပြီလ3ရက်နေ့မိုးလ
ါတယ်။